အားလုံးပဲမင်္ဂလာပါထင်ရှားကြော်ကြားတိုက်ပွဲအတွင်းကပုံကူများဆိုတဲ့အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးမယ့်ပုံကူတစ်ဦးကတော့ပြင်သစ်သမိုင်းမှာသာမကကမ္ဘာသမိုင်းမှာပါအလွန်ကြော်စောထင်ရှားတဲ့တိုက်ပွဲအတွင်းကပုံကူတစ်ဦးပဲဖြစ်ပါတယ်ဒါဆိုရင်အဲ့ဒီပုံကူရဲ့နာမည်ကိုမပြောလဲသိကြမယ်လို့ယုံကြည်ပါတယ်သူကတော့နပိုလီယံဘိုနာပတ်ပဲဖြစ်ပါတယ်သူ့ကိုပြင်သစ်သမိုင်းရဲ့အကြီးအကျယ်ဆုံးစစ်ပါရမီရှင်လို့တင်စားကြတယ်လို့ထူးချွန်တဲ့စစ်ပါရဂူလို့လည်းမှတ်ချက်ပြုကြပါတယ်။နပိုလီယံဟာဥရောပသမိုင်းကိုပြောင်းလဲစေနိုင်ခဲ့တဲ့ပထမပြင်သစ်အင်ပါယာရဲ့ဧကရာဇ်ဖြစ်တယ်လို့ပြင်သစ်တော်လှန်ရေးမှာဗိုလ်ချုပ်တဦးလည်းဖြစ်ခဲ့ပါတယ်။နပိုလီယံဘိုနာပတ်ကိုမြေထဲပင်လယ်ထဲကကွန်စီကာကျွန်းမှာ1869ခုနှစ်ဩဂုတ်လ15ရက်နေ့ကမွေးဖွားခဲ့တာပါ။သူ့ကိုမွေးဖွားတဲ့ကာလအနီးဝန်းကျင်မှာပဲပြင်သစ်တို့ကကော်စီကာကျွန်းကိုသိမ်းပိုက်ထားခဲ့ကြတာပါ။ဒါကြောင့်လဲမိခင်မုတ်ဆိုးမကမွေးဖွားလို့လူဖြစ်လာတဲ့နပိုလီယံဟာငယ်စဉ်ကတည်းကတခြားကော်စီကာမျိုးချစ်တွေလိုပဲပြင်သစ်တို့ကိုတော်လန်လိုတဲ့ဆန္ဒပြင်းပြခဲ့ဘူးတယ်လို့အထောက်အထားတချို့ကဆိုပါတယ်။သူ့အသက်10နှစ်အရွယ်မှာကော်စီကာကျွန်းကနေပြင်သစ်နိုင်ငံကိုရောက်ရှိလာခဲ့ပါတယ်။အဲဒီနောက်ဘရီယန်စစ်ပညာအကျိုးသင်တန်းကျောင်းကိုတက်ရောက်ခွင့်ရခဲ့ပါတယ်။အဲဒီကျောင်းကပြင်သစ်မင်းကြီးမင်းသားတွေပဲပညာသင်ကြားလေ့ရှိတဲ့ကျောင်းပါ။ဒီလိုနဲ့နပိုလီယံဟာအဆင့်မြင့်စစ်ပညာတွေလေ့လာနိုင်ဖို့အကြောင်းဖန်လာခဲ့ပါတော့တယ်။အဲဒါက1884ခုနှစ်ရောက်ချိန်မှာပါရီမြို့ကစစ်ကြောင်းကိုဆက်လက်တက်ရောက်ခွင့်ရရှိခဲ့တာဖြစ်ပါတယ်။1885ခုနှစ်မှာအမြောက်တပ်နဲ့ဆိုင်တဲ့စာမွဲကိုဖြည့်ဆို့အောင်မြင်ခဲ့ပြီးဗဲလင်းစ်မြို့လက်ရာအမြောက်တပ်ရင်းမှာဒုတိယဗိုလ်အဖြစ်ခန့်အပ်ခံခဲ့ရပါတယ်။ပြင်သစ်ဒေါ်လာရေးကြီးဖြစ်ပွားလာတဲ့သူ့အသက်20အရွယ်မှာတော့ပြင်သစ်ဒေါ်လာရေးသမားတွေနဲ့ပူးပေါင်းပြီးပြင်သစ်ဘရင်စန့်ကျင်ရေးနဲ့အမျိုးသားရေးစိတ်ဓာတ်ကိုပြသနိုင်ခဲ့ပါတယ်။ဒါပြင်အင်္ဂလိပ်တို့လက်ထဲကနေပြင်သစ်နယ်မြေကိုပြန်လည်တိုက်ယူတဲ့1894ခုနှစ်ပြင်သစ်စိတ်ကမ်းမြို့ဒူးလွန်တိုက်ပွဲမှာလည်းသူဦးဆောင်တဲ့အမြောက်တပ်နဲ့အတူစစ်စွမ်းရည်ကိုထင်ထင်ရှားရှားပြသနိုင်ခဲ့ပါတယ်။ဒါကြောင့်လည်းအဲ့ဒီမြို့မှာရေတပ်စခန်းဖြစ်တပ်ဆွဲထားတဲ့ဗြိတိသျှရေတပ်သင်းမောတွေထွက်ပြေးသွားရတဲ့အထိတိုက်ထုတ်နိုင်ခဲ့လို့ဗိုလ်မှူးကြီးယာရူးကိုတိုးမြင့်ခံခဲ့ရပါတယ်။နောက်ထပ်တစ်ဖန်သူ့ကိုအမြောက်တပ်ဖွဲ့မှတာဝန်ပေးပြီးအီတလီကိုဆင်လွတ်ခဲ့ပါတယ်1895ခုနှစ်ကနေ1899ခုနှစ်အထိပြင်သစ်ကိုအုပ်ချုပ်ခဲ့တဲ့ဦးဆောင်အစိုးရအဖွဲ့တစ်ကသူ့ကိုဆင်လွတ်တာဖြစ်တယ်လို့အော်စတရီးယန်တပ်ကြီးကိုအီတလီကနေတိုက်ထုတ်ဖို့ဆိုပြီးရည်ရွယ်ထားပါတယ်နပိုလီယံဟာအီတလီကိုရောက်ရှိသွားချိန်မှာတော့အော်စတရီးယန်တပ်တွေအပါအဝင်မဟာမိတ်တပ်တွေကိုလည်းအီတလီကနေတိုက်ထုတ်နိုင်ခဲ့ပါတယ်အဲဒီနောက်နပိုလီယံဦးဆောင်တဲ့တပ်ကြီးက1898ခုနှစ်မှာပြင်သစ်သင်းမောအုပ်စုနဲ့အတူမြေထဲပင်လယ်ကိုဖြတ်ပြီးအီဂျစ်နိုင်ငံကိုသွားရောက်ခဲ့ကြပါတယ်။အဲ့ဒီအချိန်ကအီဂျစ်မှာမမ်မလုတ်တွေဆိုတာရှိနေပါတယ်။မမ်မလုတ်တွေက13ရာစုကနေ19ရာစုအစောပိုင်းအထိအီဂျစ်မှာအာဏာကြီးထွားခဲ့တယ်လို့ငွေဝယ်ကြုံနေတဲ့အမေရိကန်ဖွဲ့စည်းထားတဲ့တပ်ဖွဲ့ကြီးပါ။နပိုလီယံဦးဆောင်တဲ့တပ်ကြီးအီဂျစ်ရောက်တော့ပိရမစ်တွေတိုက်ပွဲမှာမမ်မလုတ်တပ်ဖွဲ့တွေကိုတိုက်ခိုက်အောင်နိုင်ခဲ့ပါတယ်။နပိုလီယံအတွက်အောင်မြင်မှုတွေရှိသလိုကြာရှုံးမှုတွေဆိုတာလည်းရှိခဲ့ပါတယ်။အဲ့ဒါကတော့ပြင်သစ်နိုင်ငံကိုကြိုက်ခရိုက်နဲ့ပြန်လည်ထွက်ပြေးခဲ့ရတဲ့ဖြစ်ရပါ။အဲ့လိုထွက်ပြေးခဲ့ရတာဟာနိုင်မြဝမ်းတိုက်ပွဲမှာဗြိတိသျှရေတပ်သင်းမောတွေကနပိုလီယံရဲ့သင်းမောတပ်ဖွဲ့ကြီးကိုဝိုင်းဝန်းတိုက်ခိုက်လိုက်လို့ဖြစ်ပါတယ်။ဒီလိုနဲ့နပိုလီယံဟာပြင်သစ်ကို1899ခုနှစ်မှာပြန်လည်ရောက်ရှိလာခဲ့ပြီးတဲ့နောက်လက်ရှိဦးဆောင်အစိုးရအဖွဲ့ကိုဖြုတ်ချလိုက်ပါတယ်။ပြီးတော့သူက Consulate Government အစိုးရအဖွဲ့တစ်ခုကိုဖွဲ့စည်းခဲ့ပါတယ်။1899ခုနှစ်ကနေ1804ခုနှစ်အတွင်းပြင်သစ်နိုင်ငံမှာအာဏာပိုင်အဆင့်အမြင့်ဆုံးအဖွဲ့ဝင်3ဦးရှိပါတယ်။သူတို့ကိုကောင်ဆယ်တွေအဖြစ်သတ်မှတ်ခေါ်ဝေါ်ခဲ့ကြပြီးအဲ့ဒီ3ဦးအနက်နပိုလီယံဘိုနာပတ်ကပထမကောင်ဆယ်ဖြစ်ကြောင်းကြေညာခဲ့ပါတယ်။ဒါရင်မကပဲ1804ခုနှစ်မှာနပိုလီယံဟာသူ့ကိုယ်သူပြင်သစ်ရဲ့ဧကရာဇ်မင်းဖြစ်တယ်လို့ထပ်မံကြေညာလိုက်ပြန်ပါတယ်။နပိုလီယံအတွက်အကြီးအကျယ်ဆုံးအောင်ပွဲလို့ဆိုထိုက်တဲ့တိုက်ပွဲတွေရှိခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွေကတော့1800ပြည်နှစ်ကအီတလီအနောက်မြောက်ပိုင်းကျေးရွာမှာဖြစ်ပွားခဲ့ပြီးအော်စတရီးယန်တပ်တွေကိုအနိုင်ရရှိခဲ့တဲ့မာရင်ဂိုတိုက်ပွဲ1815ခုနှစ်ကမော်ရီဘီးယားဒေသမှာဖြစ်ပွားခဲ့ပြီးရုရှားနဲ့အော်စတရီးယန်တပ်တွေအပေါ်အောင်နိုင်ခဲ့တဲ့အော်စတလစ်တိုက်ပွဲ1806ခုနှစ်ကဂျာမနီအလဲပိုင်းမြို့တွေမှာဖြစ်ပွားခဲ့ပြီးပရက်ရှင်တွေကိုတိုက်ခိုက်အောင်နိုင်ခဲ့တဲ့ဂျီနာနဲ့အော်ဂါစတက်တိုက်ပွဲတို့ပဲဖြစ်ပါတယ်ဒါပေမဲ့ဘလို့အောင်ပွဲတွေအလီလီရခဲ့ရခဲ့လ
လောကနေရာမှာအရာတစ်ချိန်မှာတော့ပြန်လဲရှုံးနေတာဟာဓမ္မတာတစ်ခုပါပဲ။အဲဒီလောကနေရာမှာကိုတက်တည်ပြခဲ့တဲ့နပိုလီယံရဲ့ကြာဆုံးခန်းကစပိန်နဲ့ရုရှားကိုနယ်ချဲ့တာကနေစတင်ပါတယ်။နပိုလီယံရဲ့ခိုင်းစီမှုကြောင့်နယ်ချဲ့ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စပိန်ရှေ့တန်းကိုရောက်လာတဲ့ပြင်သစ်တပ်မှုတွေကိုအင်္ဂလိပ်စစ်သူကြီးဘယ်လင်တန်ဦးဆောင်တဲ့တပ်တွေကတိုက်ခိုက်အောင်နိုင်ခဲ့ပါတယ်။ဒါပြင်နပိုလီယံဟာ1812ခုနှစ်မှာစစ်သည်6သိန်းကိုဦးဆောင်ပြီးရုရှားကိုစစ်ချီခဲ့ပြန်ပါတယ်။1809ခုနှစ်ကရုရှားဇာပယင်နဲ့ချုပ်ဆိုထားတဲ့ချစ်ချီရေးစာချုပ်ကိုအလေးမထားဘဲရုရှားကိုစတိုက်ခဲ့တာပါ။ရုရှားတိုက်ပွဲမှာရှုံးနေခဲ့တာနဲ့ပတ်သက်လို့ရုရှားတို့ရဲ့စစ်ဗျူဟာကစိတ်ဝင်စားဖို့ကောင်းပါတယ်။အစပိုင်းမှာရုရှားတပ်တွေကနပိုလီယံတပ်တွေကိုရင်မဆိုင်ပဲရှောင်ထွက်သွားကြတာမို့ပြင်သစ်တပ်တွေကမော်စကိုမြို့ထီအသာတကြီးပဲချီတက်နိုင်ခဲ့ကြပါတယ်။ဒါပေမဲ့ရုရှားတပ်တွေကမော်စကိုကိုအကောင်တိုင်းထားခဲ့တာတော့မဟုတ်ပါဘူး။မော်စကိုကိုမီးနဲ့တိုက်ပြီးခြံခဲ့တာကြောင့်နပိုလီယံတပ်တွေဒုက္ခလှလှတွေ့ရတော့တာပါပဲ။အဲ့ဒါနဲ့နပိုလီယံတပ်တွေဟာအကြံကုန်ဂလုံစားချက်ဆိုသလိုမော်စကိုမှာတက်ချပြီးစစ်ပြေငိမ့်မှုရုရှားရဲ့ကမ်းလှမ်းလာမှုကိုရဲတပ်တစ်ဘက်၅ဘက်အကြာစောင့်ဆိုင်းခဲ့ပေမဲ့ဘာမှမကမ်းလှမ်းလာတာမို့မထူးဆက်ခင်းပြီးတက်ခေါက်ပြန်ဖို့စီစဉ်ရပါတော့တယ်။ဒါပေမဲ့လည်းအရာရာဟာနောက်ကျခဲ့ပါပြီ။ရိတ်ခါမလုံလောက်တဲ့ဒဏ်နဲ့ရာသီဥတုဒဏ်တွေအပါအဝင်တခြားစီရေးဆိုင်ရာဒုက္ခတွေကိုခါးစီခံခဲ့ရတာမို့အကြီးကျယ်ရှုံးနေပြီးရုရှားကနေပြင်သစ်ကိုပြန်တဲ့အပြန်ခီးမှာနပိုလီယံအပါအဝင်တပ်သား9000ပဲအိမ်ပြန်နိုင်ခဲ့ပါတယ်။အဲဒီရေတွက်ဟာရုရှားကိုတွားရောက်စဉ်ကရေတွက်နဲ့ဆယ်ရာခိုင်နှုန်းတောင်ကျန်တော့တာမဟုတ်ပါဘူး။ဒီချိန်မှာပဲနပိုလီယံရဲ့သိမ်းပိုက်ခံနေမြေတွေဖြစ်တဲ့အော်စတီးယား၊ပရုရှားတို့ကပြင်သစ်တို့ရဲ့အင်အားချိနှဲ့မှုကိုအခွင့်ကောင်းယူပြီးပြန်လည်တော်လှန်ခဲ့ကြပါတယ်။ဒီလိုနဲ့နှစ်ဖက်ရင်ဆိုင်တိုက်ခိုက်တဲ့ Light Base မှာပြင်သစ်တပ်တွေနောက်တစ်ခါအရေးထပ်နေခဲ့ရပြန်ပါတယ်။နပိုလီယံဟာအဲ့ဒီလိုတွေအရေးနိုင်ပြီးပြင်သစ်ကိုပြန်လည်ရောက်ရှိခဲ့တဲ့နောက်တနှစ်အကြာ1814ခုနှစ်ဧပြီလ6ရက်နေ့မှာအာနာကိုဆွတ်လွတ်ပြီးနန်းအပ်ခဲ့ပါတယ်။တော်လန်ရေးကြီးမတိုင်မီကအုပ်ဆိုးခဲ့တဲ့လူဝီ16ဘုရင်ရဲ့ညီတော်ကိုနန်းအပ်ခဲ့ရတဲ့အပြင်အကျယ်ချုပ်အနေနဲ့အီတလီအနီးမြေထဲပင်လယ်ထဲကအေလပ်ဂျွန်းကိုပို့ဆောင်ခံခဲ့ရတာပါ။နပိုလီယံလိုလူမျိုးဟာလွယ်လွယ်နဲ့အရှုံးမပေးတတ်သူဖြစ်ပြီး1815ခုနှစ်မှာအဲ့ဒီဂျွန်းကနေပြန်လဲထွက်ပြေးလွတ်မြောက်သွားခဲ့ပြီးပြင်သစ်ကိုပြန်ရောက်လာပါတယ်။သူပြန်ရောက်တယ်ဆိုတာနဲ့ပြည်သူတွေကအာဏာပြန်အပ်ပြီးသူ့ကိုယုံကြည်သေးကြောင်းတက်တည်ပြခဲ့ကြပါတယ်။စစ်ကိုမငြင်းငွေနိုင်သေးတဲ့နပိုလီယံဟာသူ့အာဏာရလာတာနဲ့တပြိုင်နက်တခြားဥရောပနိုင်ငံတွေကိုစစ်ကြီးညာပြန်ပါတယ်။ဒါပေမဲ့ကြာဆုံးချိန်တန်နေတဲ့သူ့ရဲ့ကံကြမ္မာကဘလို့မှပြန်အဖက်ဆယ်လို့မရတော့ပါဘူး။သူ့အာဏာရပြီးရက်တရာအကြာမှာတိုက်ခိုက်ခဲ့တဲ့ဝါတာလူးစစ်ပွဲမှာလည်းအရှုံးနဲ့ထပ်မံရင်ဆိုင်ခဲ့ရတဲ့အပြင်ဗြိတိရှတို့ဖမ်းဆီးခေါ်ဆောင်ရနောက်ကောက်ကောက်ပါအောင်တိုင်ရဲ့အတ္တလန္တိတ်သမုတ်တရားအလဲမှာရှိတဲ့စိန့်ဟယ်လင်နာကျွန်းကိုပို့ဆောင်ခံလိုက်ရပါတယ်။ဒီလိုနဲ့နပိုလီယံဟာအကျဉ်းသားအဖြစ်နဲ့သူ့ဘဝရဲ့နောက်ဆုံးနေဝင်ချိန်တွေကိုစိန့်ဟယ်လင်နာကျွန်းမှာပဲကုန်ဆုံးခဲ့ရပြီးဝမ်းကောင်းအတွင်းပိုင်းနာကျင်တဲ့ဝေဒနာကိုခံစားရင်း1822ခုနှစ်သူ့အသက်52နှစ်အရွယ်မှာကွယ်လွန်သွားခဲ့ပါတော့တယ်ခင်ဗျာ။